အဖဖက်အသုံးပြုရန်အတွက်အဖဖက် project လေးရာကလစ်နှစ်ချက်နေဖွင့်ပေးပါဘောက်ကလေးအတွင်းမှာ reset project လုပ်ပြီးသား project တွေကိုပြန်လည်ဖွင့်ကျင်နေဆိုလို့ရှိရင်ဒီရက်ဖွင့်ရတာပါဒီမှာတော့2 4 6 6ခုတက်ပို့ပြီးမပါတတ်ပါဘူး6ခုတက်ကြော်ပြီးပြန်ဖွင့်ကျင်နေဆိုရင် open project ကနေပြန်လည်ဖွင့်ပြရမှာဖြစ်ပါတယ် new composition သူကတော့ find it down တဲ့နေရာမှာအသုံးပြုတာပါခုကကျွန်တော်တို့ကဘာမှမပြုတ်လို့ရသေးဘူးဆိုတော့ find it အရင်တောက်ပါမယ် new composition ကို clean တစ်ချက်နဲ့လေးပါပြီးစက်နေရာမှာကျွန်တော်တို့ video camera ရုပ်ထွက်ကိုခြေညှိပြရမှာဖြစ်ပါတယ် HDTV 1080 25 frame ပါသို့မဟုတ် HDTV 1080 29.69 NDSC ကိုတစ်မျိုးမျိုးရွေးချယ်ပြရမှာဖြစ်ပါတယ်ကျွန်တော်ကတော့ပါကိုပဲရွေးချယ်ပြလိုက်ပါမယ် NDSC ရုပ်ထွက်ထွက်မှာဆိုလို့ရှိရင်လည်း NDSC ကိုရွေးချယ်ပြပါဟုတ်ကဲ့ဒီခါမှာ1920 1080ဒါ Full HD ဆိုလို့ချင်းဖြစ်ပါတယ် frame rate ကတော့25 frame ပါကျွန်တော်ကမိနစ်အများကြီးလူကျင်တယ်နိုင်အများကြီးလူကျင်တယ်ဆိုလဲဆက်လက်ပေးပြီးရိုက်ထည့်လို့လည်းရပါတယ်သို့မဟုတ်သူ့ရဲ့ second 30ကိုပဲ default အနေနဲ့သုံးမှာဆိုလို့ရှိရင်လည်းရပါတယ် okay နှိပ်လိုက်ပါအားလုံးလည်း shortcut တွေလည်းတီးပါအောင်ပြီးတော့ AE ရဲ့ intro လေးကိုလည်းတီးအောင်ကျွန်တော်ခုပါပုံစံဆွဲကျင်တာလဲဆိုတော့မြန်မာနိုင်ငံအလံပုံစံလေးကိုဆွဲကျင်တာဖြစ်ပါတယ် keyboard မှာ control ရဲ့ wire နှိပ်ပါ so ဒါကအကြောင်းခေါ်တာပါကျွန်တော်အလံပုံစံဆွဲမှာဖြစ်တဲ့အတွက်အလံမှာအဖြူရောင်ရဲ့ okay နှိပ်ပါနောက်တစ်ယောက်ထပ်ခေါ်ပါ control wire နှိပ်ပါ wire ရောင်ရဲ့ नौ တရံထပ်ခေါ်ပါ control wire ကိုနှိပ်ပါအရောက်ခေါ်မယ်ဆိုရင်ကျွန်တော် keyboard မှာ control wire ကိုဒါနှိပ်ပြီးခေါ်ပြရမှာဖြစ်ပါတယ်နောက်တရံထပ်ခေါ်ပါအခုကျွန်တော်ခေါ်မှာတော့အဖြူရဲ့ wire ရဲ့အစိမ်းရဲ့အနီးရဲ့ဖြစ်ပါတယ်ဒီနေရာမှာကျွန်တော်အနီးယူရမယ့်နေရာမှာအနီးမယူဘဲနဲ့အပြာကိုယူပြီးတော့အရောက်မှားယူလိုက်ပါတယ်မှားရတဲ့အရောက်ကိုပြင်ဆင်ခြင်းနဲ့ဆိုလို့ရှိရင်မှားတဲ့အရောက်ကိုဆက်လက်မှတ်ပါ keyboard မှာ control shift wire ကိုနှိပ်ပေးပါဒါဆိုရင်အယောင်ပြန်လဲပြင်ဆင်တာပါဟုတ်ကဲ့အနီရောင်လေးရွေးချယ်ပေးလိုက်ပါ OK ကိုနှိပ်ပါခုဆိုရင်ကာလာတွေရလာပါပြီကျဲပုံစံလေးကအပေါ်ဆုံးမှာရှိတဲ့အတွက်သူ့ကိုအပေါ်ဆုံးကိုရွှေ့ပေးထားပါအဝါရောင်လေးကလည်းအပေါ်မှာရှိတဲ့အတွက်အဝါကိုအပေါ်ရွှေ့ပေးထားပါအစိမ်းရောင်လေးကတော့အလယ်မှာရှိတဲ့အတွက်အလယ်ကိုရွှေ့ပေးထားပါဟုတ်ကဲ့ဒီဖြူရောင်လေးမှာကျွန်တော်ကျဲပုံစံလေးဆွဲပါမယ်ဒါကြောင့်ဒီဖြူရောင်လေးရှိတဲ့လေယာလေးကဆက်လက်မှတ်ပေးပါပြီးရင် recycle tool ထဲမှာ star tool လေးကိုရွေးချယ်ပေးပါမောက်ကိုဖိပြီးဆွဲပါဒီလိုဆွဲတဲ့နေရာမှာကျွန်တော်ဒီလိုမပြတ်နေရပါဘူးဒီလိုလွတ်ပြီးပြတ်ပြီးဆွဲထားမယ်ဆိုလို့ရှိရင်ဆွဲချတဲ့အခါမှာကျဲလေးကပြတ်နေတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကျဲပုံစံဆွဲတဲ့အခါမှာဒီလိုပြတ်အောင်မဆွဲပါဘူး keyboard မှာ control set ကိုပြန်နှိပ်ပါကျေပုံစံလေးကိုတင်းရင်တင်းပြီးဆောင်းဆောင်းလေးဆွဲပေးပါဟုတ်ကဲ့ရရှိလာတဲ့ကျေပုံစံလေးကိုကျွန်တော်ကဆောင်းနာကိုတဲ့ကျင်တာဖြစ်တဲ့အတွက်ဆောင်းမဲ့တဲ့မဲ့လှဲ့မဲ့ဆိုရင် rotate ပါ rotate ဆိုရင် keyboard က shortcut အနေနဲ့ R ကိုနှိပ်ပေးပါ rotate ရဲ့အစား R ဖြစ်တဲ့အတွက်ဟုတ်ကဲ့ဒီမှာ rotation ပေါ်လာပါပြီရှေ့ကတော့အပတ်ရေးပါဒါလေးကတော့ degree ပါဒီဂရီလေးကိုကျွန်တော်အနည်းငယ်လှည့်ပေးလိုက်ပါ Okay ကျဲလေးတဲ့သွားပြီဆိုလို့ရှိရင်ဒီကျဲလေးကိုကျွန်တော်ဘာလုပ်ချင်တာလဲဆိုတော့ကြီးကျင်တာပါကြီးမယ်ဆိုရင်ကြီးတယ်သေးတယ်ဆိုရင်စကေးပါစကေးရဲ့စလုံးအစား F ဖြစ်တဲ့အတွက် keyboard မှာ S ကိုနှိပ်ပါပြီးရင်ဒီမှာရာခိုင်နှုန်းကိုကျွန်တော်အနည်းငယ်တော့ကြီးပေးလိုက်ပါ Okay ဒီချိန်မှာလွတ်လို့ရပါတယ်ပြတ်လို့ရပါတယ်ဒီချိန်မှာပြတ်သွားလဲဘာမှမဖြစ်ပါဘူးလရှင်တူးနဲ့ပဲကျဲလေးကိုအလေလေးဆွဲပေးပါပြီးရင်ဝါရောင်လေးရဆက်လက်မှတ်ပါစရာတူးလေးကိုတစ်ချက်ဖြစ် recycle tool လေးကိုပြန်ယူပေးပါမောက်ကိုဖိပြီးတော့အပေါ်ဆုံးကနေပြီးတော့ဆွဲချပေးပါလွယ်တဲ့လောက်ရပြီဆိုရင်မောက်ကိုလွှတ်လိုက်ပါစိမ်းရောင်လေးကိုဆက်လက်မှတ်ပါပြီးရင်
ပြီးဆွဲယူနေတော်တော်ရပြီဆိုရင်လက်ကိုလွတ်ပေးပါခုဆိုရင်ကျွန်တော်ရောင်ခေါင်းနှီးဖြစ်တဲ့ကွန်ဒူဝိုင်းတုံးပြူနေတိပါပါပြီရောင်ပြင်းနှီးဖြစ်တဲ့ကွန်ဒူရှစ်ဝိုင်းကိုတုံးပြူနေတိပါပါပြီရောင်နှီးကိုပြင်ဆင်ခြင်းနဲ့ဆိုရင်တော့ကွန်ဒူရှစ်ဝိုင်းနှစ်ပေးရပါမယ်ပြီးတော့ဒီတူးလေးတွေအတုံးပြူပုံနဲ့တိပါပါပြီဒီတူးလေးတွေကိုမောက်ကိုဖြီးပြီးဆွဲလိုက်ခြင်းအဖြစ်တ
ပြီးတော့ဒီအဖြစ်ပါတယ်အားလုံးလန်နေပြီးသွားပြီဆိုဒီဟာတွေကိုကွန်ပိုဇီရှင်းပေါင်းညံတာဖြစ်တဲ့အတွက်အားလုံးကိုဆက်လက်မှတ်ပေးပါအခုထိစားအဖြေအောင်လေးကိုဆက်လက်မှတ်လိုက်ပါပြီးရင်ကီးဘုတ်မှာရှစ်ကီးကိုဖြည့်ပြီးအစောကအနီရောင်လေးကိုကလစ်ချက်နှိပ်လိုက်ပါဒါဆိုရင်အားလုံးဆက်လက်ရှင်းဝင်နေပြီဖြစ်ပါတယ်ပလေးယာတွေကိုကွန်ပိုဇီရှင်းပေါင်းရတဲ့အတွက်ကီးဘုတ်မှာကွန်လို့ရှစ
ာပြီဆိုလို့ရှိရင်ကျွန်တော်ဒီပေါက်မှာနာမည်ပေးလို့လည်းရပါတယ်မပေးလို့လည်းရပါတယ် okay ကိုနှိပ်လိုက်ပါဒါဆိုရင် layer တွေခုတည်းပေါင်းသွားပြီဖြစ်ပါတယ်ဒီချိန်မှာကျွန်တော် selection tool လေးနဲ့ရွှေ့မယ်ဆိုလို့ရှိရင်သူကအကုန်လုံးပါလာမှာဖြစ်ပါတယ် layer ပေါင်းမှုကဖြစ်သွားလို့ဒါဆိုရင်ပြောစရာရှိပါတယ်မေးစရာလည်းရှိပါတယ်ဘာလဲဆိုတော့ဒီလို layer ပေါင်းပြီးမှဥမာကျဲဖြူရောင်လေးကိုကျွန်တော်တို့ကအပြာရောင်အဖြစ်ပြောင်းလဲခြင်းနဲ့ဆိုလို့ရှိရင်ပြောင်းလို့ရပါအောင်မလားဟုတ်ကဲ့ရပါတယ်ဘလို့ပြောင်းလဲမလဲဆိုလို့ရှိရင် composition ပေါင်းထားတဲ့ဖိုင်ကိုကလစ်နှစ်ချက်နှိပ်လိုက်ပါဒါဆိုရင် composition 1ဆိုပြီးတော့ပြန်ပြီးွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါပေါင်းထားတဲ့ layer ပါဒါပြီးွားတဲ့ layer ပါပြီးွားတဲ့ layer မှာကျွန်တော်အဖြူရောင်လေးကိုဆက်လက်မှတ်ပြီးတော့ keyboard မှာ control shift 1ဖြင့် color ပြောင်းခြင်းနဲ့ဆိုရင် color ပြောင်းမှုခေါ်လို့ရပါတယ်ဒီနေရာမှာကျွန်တော်အပြာရောင်လေးပြောင်းလိုက်ပါမယ် okay ကိုနှိပ်ပါ okay ကိုနှိပ်ပါဒီမှာပြောင်းလိုက်တဲ့အချိုးတက်ရောက်မှုတွေဒီ composition မှာတက်ရောက်နေကြအောင်မြင်တွေ့ရမှာဖြစ်ပါတယ် okay ဒီ file လေးကိုပိတ်လိုက်လို့ရှိရင်လည်း composition ကမပြတ်သွားပါဘူးတစ်ခုခုမှားလို့ပြန်လည်ပြင်ဆင်ခြင်းနဲ့ဆိုရင် keyboard မှာ control z ကိုနှိပ်ပေးပါ။ Okay ဒါဆိုရင်အစတိုင်းပြန်ဖြစ်သွားပါပြီ။ဒီလိုကြည့်ပါဦး။